အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖျားသခင်၏အမှုနှင့်လူသား၏အလုပ်လူသား၏အလုပ်သည်အပိုင်းခြားတစ်ခုအတွင်းရှိနေပြီးအကန့်အသတ်ရှိ၏လူတစ်ဦးသည်အဆင့်တစ်ခုခု၏အလုပ်ကိုသာလုပ်နိုင်ပြီးခေတ်တစ်ခုလုံး၏အလုပ်ကိုမလုပ်နိုင်ပေသို့မဟုတ်ပါကသူသည်လူတို့ကိုစီးမြင်စည်းကမ်းများအလယ်သို့ဦးဆောင်လိမ့်မည်ဖြစ်သည်လူသား၏အလုပ်သည်တီးခြားအချိန်တစ်ခုသို့မဟုတ်အဆင့်တစ်ဆင့်နှင့်သာသက်ဆိုင်သည်ဤသည်မှာအဘဲကြောင့်ဆိုသောလူသား၏အတွေ့အကြုံသည်ယင်း၏အတိုင်းအတာတစ်ခုရှိသောကြောင့်ဖြစ်သည်လူ၏အလုပ်ကိုဖျားသခင်၏အမှုနှင့်နှိုင်းယှဉ်၍မရပေလူ၏လက်တွေ့လှုပ်ဆောင်ခြင်းနည်းလမ်းများနှင့်တမာတရားနှင့်သက်ဆိုင်သောသူ၏အသိပညာသည်တီးသန့်အတိုင်းအတာတစ်ခုအတွက်သာသက်ဆိုင်ပေသည်လူသည်တန်ရှင်းသောဝိညာဉ်တော်အားဖြင့်သာဉာဏ်အလင်းပေးခံရနိုင်ပြီးတန်ရှင်းသောဝိညာဉ်တော်ဖြင့်လုံးဝမပြည့်ဝနိုင်သောကြောင့်လူလျှောက်သောလမ်းကြောင်းသည်လုံးဝတန်ရှင်းသောဝိညာဉ်တော်၏အလိုဖြစ်သည်ဟုသင်ပြော၍မရပေလူတွေ့ကြုံနိုင်သည့်အရာအလုံးသည်ပုံမှန်လူသဘာဝ၏အတိုင်းအတာအတွင်းတွင်ရှိပြီးပုံမှန်လူသား၏စိတ်ထဲကအတွေးများ၏အပိုင်းအခြားကိုမကျော်လွန်နိုင်ပေတမန်တရားလက်တွေ့ရှိတရားကိုအသက်ရှင်နေထိုင်နိုင်သူအလုံးသည်ဤအပိုင်းအခြားအတွင်းတွင်တွေ့ကြုံကြရလေသည်တမန်တရားကို၎င်းတို့တွေ့ကြုံခြင်းတွင်ယင်းသည်တန်ရှင်းသောဝိညာဉ်တော်၏ဉာဏ်လင်းပေးခြင်းခံရသည့်ပုံမှန်လူသားအသက်တာ၏အတွေ့အကြုံတစ်ခုအမြဲဖြစ်၏ယင်းသည်ပုံမှန်လူသားအသက်တာမှသွေဖယ်သောတွေ့ကြုံခြင်းနည်းလမ်းတစ်ခုမဟုတ်ပေ၎င်းတို့၏လူသားအသက်တာများအသက်ရှင်ခြင်း၏အခြေခံအုတ်မြစ်ပေါ်တွင်တန်ရှင်းသောဝိညာဉ်တော်၏ဉာဏ်လင်းပေးခြင်းခံရလျက်တမန်တရားကို၎င်းတို့တွေ့ကြုံကြရသည်ထို့ပြင်ဤတမန်တရားသည်လူတစ်ဦးမှတစ်ဦးကွဲပြားပြီးယင်း၏နှဆိုင်မှုသည်လူ၏အခြေအနေနှင့်ဆက်နွယ်ပေသည်၎င်းတို့လျှောက်သောလမ်းကြောင်းသည်တမန်တရားကိုလိုက်စားရှာဖွေသူတစ်ဦး၏ပုံမှန်လူအသက်တာဖြစ်ပြီးယင်းကိုတန်ရှင်းသောဝိညာဉ်တော်၏ဉာဏ်အလင်းပေးခြင်းခံရသည့်ပုံမှန်လူတစ်ဦးလျှောက်သောလမ်းကြောင်းဟုခေါ်ကောင်းခေါ်ဆိုနိုင်သည်ဟုသာဆိုနိုင်ပေသည်၎င်းတို့လျှောက်သောလမ်းကြောင်းသည်တန်ရှင်းသောဝိညာဉ်တော်လျှောက်သောလမ်းကြောင်းဖြစ်သည်ဟုမဆိုနိုင်ပေပုံမှန်လူသားတွေ့ကြုံတွင်လိုက်စားရှာဖွေသောလူတို့သည်မတူညီသောကြောင့်တန်ရှင်းသောဝိညာဉ်တော်၏အလုပ်သည်လည်းတူညီမှုမရှိပေထို့အပြင်လူတို့တွေ့ကြုံသောပတ်ဝန်းကျင်များနှင့်၎င်းတို့တွေ့ကြုံ၏အပိုင်းအခြားများသည်မတူညီသောကြောင့်ပြီးလျှင်၎င်းတို့၏စိတ်နှင့်အတွေးများရောနှောခြင်းကြောင့်၎င်းတို့၏အတွေ့အကြုံသည်မတူညီသောတိုင်းတာများထိရောနှောလျက်ရှိလေသည်လူသည်သည်၎င်းတို့၏ကွဲပြားခြားနာသည့်တဦးချင်းအခြေအနေများနှင့်အညီတမန်တရားကိုနားလည်ကြသည်တမန်တရား၏စစ်မှန်သောအတိတ်ပဲနှင့်သက်ဆိုင်သည့်၎င်းတို့၏နားလည်မှုသည်မပြည့်စုံသကဲ့သို့ယင်း၏ရှုထောင့်တစ်ခုသို့မဟုတ်ရှုထောင့်ချို့သာဖြစ်လေသည်လူတွေ့ကြုံသောတမန်တရား၏နယ်ပယ်သည်လူအသီးသည့်အခြေအနေများနှင့်တပြေးညီတဦးမှတဦးကွဲပြားခြားနာလေသည်ဤနည်းဖြင့်တူညီသောတမန်တရားနှင့်သက်ဆိုင်သည့်အသိပညာကိုမတူကွဲပြားသောလူများကဖော်ပြသည့်အခါခြားနာကုန်ကြလေသည်ဆိုလိုသည်မှာလူ၏အတွေ့အကြုံသည်အမြဲကန့်သတ်များရှိပြီးတန်ရှင်းသောဝိညာဉ်တော်၏အလိုကိုလုံးဝကိုးစားမပြုနိုင်သကဲ့သို့လူဖော်ပြသောအရာသည်ဖျားသခင်၏အလိုနှင့်အလွန်နီးကပ်စွာကိုက်ညီပြီးလူ၏အတွေ့အကြုံသည်တန်ရှင်းသောဝိညာဉ်တော်ဆောင်ရွက်သောစုံလင်စေခြင်းနှင့်အလွန်နီးကပ်နေလျင်ပင်လူ၏အလုပ်ကိုဖျားသခင်၏အမှုဖြင့်မြင်၍မရနိုင်ပေလူသည်ဖျားသခင်သူ့ကိုပေးအပ်ထားသည့်အလုပ်ကိုလှုပ်ဆောင်လျက်ဖျားသခင်၏အစေခံသာဖြစ်နိုင်သည်လူသည်တန်ရှင်းသောဝိညာဉ်တော်၏အသိဉာဏ်ပွင့်လင်းစေခြင်းခံရသည့်အသိပညာနှင့်သူ၏ပုဂ္ဂိုလ်ရေးတွေ့ကြုံများမှရရှိသောတမန်တရားများကိုသာဖော်ပြနိုင်သည်တန်ရှင်းသောဝိညာဉ်တော်၏ထွက်ပေါက်ဖြစ်ရန်လူသည်အရေးချင်းမပြည့်မီတကယ်သို့တတ်မှတ်ချက်များကိုမပြည့်မီပေသူ၏လုပ်သည်ဖျားသခင်၏အမှုဖြစ်သည်ဟုသူဆိုပိုင်ခွင့်မရှိပေလူတွင်လူ၏အလုပ်လုပ်သည့်အခြေခံသဘောတရားများရှိပြီး
လူအလုံးသည်ကွဲပြားသောအတွေ့အကြုံများရှိကာမတူညီသောအခြေအနေများပိုင်ဆိုင်ကြသည်လူ၏အလုပ်တွင်တန်ရှင်းသောဝိညာဉ်တော်၏ဉာဏ်လင်းပေးမှုအောက်တွင်ရှိသည့်သူ၏အတွေ့အကြုံများအလုံးပါဝင်သည်ဤအတွေ့အကြုံများသည်လူ၏ဖြစ်တည်ခြင်းကိုသာကိုးစားပြုနိုင်ပြီးဖျားသခင်၏ဖြစ်တည်ခြင်းသို့မဟုတ်တန်ရှင်းသောဝိညာဉ်တော်၏အလိုကိုးစားမပြုနိုင်ပေထို့ကြောင့်လူ၏အလုပ်သည်ဖျားသခင်၏အမှုကိုးစားမပြုနိုင်သကဲ့သို့လူ၏အလုပ်နှင့်လူ၏အတွေ့အကြုံသည်တန်ရှင်းသောဝိညာဉ်တော်၏ပြည့်စုံသောအလိုတော်မဟုတ်သောကြောင့်လူလျှောက်သောလမ်းကြောင်းသည်တန်ရှင်းသောဝိညာဉ်တော်လျှောက်သောလမ်းကြောင်းဖြစ်သည်ဟုဆို၍မရပေလူ၏အလုပ်သည်စီးမြင်များတဲ့သို့ကြာဆင်းလွယ်ပြီးသူ့အလုပ်၏ဤစနစ်သည်ကန့်သတ်ထားသောနယ်ပယ်တစ်ခုသို့လွယ်လင်းတကူဘောင်ခတ်ခံရကာလူတို့ကိုအချုပ်ချယ်ကင်းသောလမ်းတစ်ခုသို့ဦးဆောင်နိုင်ခြင်းမရှိပေနောက်လိုက်အများစုသည်ကန့်သတ်ထားသောနယ်ပယ်တစ်ခုအတွင်းတွင်အသက်ရှင်ကြပြီး၎င်းတို့၏တွေးကြုံမှုနည်းလမ်းသည်လည်းရင်း၏နယ်ပယ်ထဲတွင်ကန့်သတ်ခံရလေသည်လူ၏တွေးကြုံသည်အမြဲအကန့်အသတ်ရှိ၏သူ၏အလုံးနှင့်ဆိုင်သောနည်းစနစ်သည်လည်းအမျိုးအစားအနည်းငယ်ထိကန့်သတ်ခံရပြီးတန်ရှင်းသောဝိညာဉ်တော်၏အလုပ်သို့မဟုတ်ဖျားသခင်ကိုယ်တိုင်အမှုနှင့်နှိုင်းယှဉ်၍မရနိုင်ပေဤသည်မှာအဘဲကြောင့်ဆိုသောနောက်ဆုံးတွင်လူ၏အတွေ့အကြုံသည်အကန့်အသတ်ရှိသောကြောင့်ဖြစ်သည်ဖျားသခင်သည်သူ၏အမှုကိုမြည်သောလှုပ်ဆောင်သည်ဖြစ်စေယင်းသည်စီးမြင်များအဖြစ်ပိတ်စည်းမခံရပေယင်းကိုမြည်သောလှုပ်ဆောင်ပြီးစီးသည်ဖြစ်စေဤစနစ်တစ်ခုတလေများထိကန့်သတ်မထားပေဖျားသခင်၏အမှုအတွက်မြည်သည့်စီးမြင်စည်းကမ်းများမရှိပေသူ၏အမှုအလုံးသည်လွတ်ငြိမ်းပြီးအချုပ်နှောင်ခင်းနေသည်လူသည်သူ့နောက်လိုက်ရင်အချိန်မီမျှကုံဆုံးပါစေသူသည်ဖျားသခင်၏အမှုပြုသည့်နည်းလမ်းများကိုစိုးမိုးသည့်မြည်သည့်ဥပဒေကိုမျှအနှစ်မချုပ်နိုင်ပေဖျားသခင်၏အမှုသည်မူရဖြစ်တော်လဲယင်းကိုနီလန်းသစ်များဖြင့်အမြဲလှုပ်ဆောင်ကာအသစ်သောတိုးတက်မှုများအမြဲရှိပြီးယင်းကိုလူကလက်လန်းမမီနိုင်ပေအချိန်ကာလတစ်ခုတည်းတွင်ဘုရားသခင်သည်မတူကွဲပြားသောအလုပ်အမျိုးအစားအချို့နှင့်လူတို့ကိုမတူကွဲပြားသောဥဆောင်ခြင်းနည်းလမ်းများရှိနိုင်ကာထို့သောပြုလုပ်ခြင်းဖြင့်လူတို့သည်အသစ်သောဝင်ရောက်မှုများနှင့်ပြောင်းလဲမှုများအမြဲရှိလေသည်သူသည်အသစ်သောနည်းလမ်းများဖြင့်အမြဲအမှုပြုသောကြောင့်သင်သည်ဘုရားသခင်၏အမှုနှင့်သက်ဆိုင်သောဥပဒေသားများကိုမသိမြင်နိုင်ပေပြီးလျင်ထို့သောဖြင့်သာဘုရားသခင်၏နောက်လိုက်များသည်စီးမြင်များအပြင်ကန့်သတ်ခံလာရခြင်းမရှိပေဘုရားသခင်ကိုယ်တိုင်မှုသည်လူတို့၏ယူဆများကိုအမြဲရှောင်ရှားပြီးထိုယူဆများကိုဆန့်ကျင်လေသည်စစ်မှန်သောနှလုံးသားတစ်ခုဖြင့်ဘုရားသခင်နောက်သို့လိုက်ပြီးသူ့ကိုလိုက်စားရှာဖွေသောသူတို့သာ၎င်းတို့၏စိတ်သဘောထားများပြောင်းလဲခြင်းခံရမည်ဖြစ်ပြီးမြည်သည့်စီးမြင်အောက်တွင်များမရှိဘဲသို့မဟုတ်မြည်သည့်ဘာသာတရားအယူဆများဖြင့်များချုပ်ထိန်မခံရဘဲလွတ်လွတ်လပ်လပ်အသက်ရှင်နိုင်ပေသည်လူ၏အလုပ်သည်၎င်း၏ကိုယ်ပိုင်တွေ့ကြုံနှင့်၎င်းကိုယ်တိုင်စွမ်းဆောင်ရရှိနိုင်သည့်အရာပေါ်အခြေခံ၍လူတို့ကိုတောင်းဆိုမှုများပြုလေသည်ဤသတ်မှတ်ချက်များ၏စံနှုန်းများသည်တိကျသည့်နယ်ပယ်တစ်ခုတွင်ကန့်သတ်ထားပြီးလက်တွေ့လှုပ်ဆောင်သည့်နည်းလမ်းများသည်လည်းအလွန်ကန့်သတ်မှုရှိလေသည်ဤသို့ဖြင့်နောက်လိုက်များသည်ဤကန့်သတ်ထားသောနယ်ပယ်အတွင်းတွင်မရည်ရွယ်ဘဲနှင့်အသက်ရှင်မိကြသည်အချိန်ကုန်လွန်လာသည်နှင့်အမျှဤအရာများသည်စီးမြင်များနှင့်ရိုးရာဓလေ့များဖြစ်လာသည်အကယ်၍ကာလတစ်ခု၏အလုပ်သည်ဖျားသခင်၏ကိုယ်တိုင်ကိုယ်ကျဆုံလင်စေခြင်းကိုမကြုံရသေးတဲ့ကဲ့သို့တရားစီရင်ခြင်းကိုမရရှိသေးသည့်သူတို့၏ဥဆောင်ခြင်းခံရပါက၎င်း၏နောက်လိုက်များအလုံးသည်ဘာသာရေးသမားများနှင့်ဖျားသခင်ကိုခုခံဆန့်ကျင်ရာတွင်ကျွမ်းကျင်သူများဖြစ်လာကြပေလိမ့်မည်ထို့ကြောင့်အကယ်၍တစုံတစ်ယောက်သည်အရေးချင်းပြည့်မီသောခေါင်းဆောင်တစ်ဦးဖြစ်ပါကထိုလူသည်တရားစီရင်ခြင်းကိုကြုံရမည်ဖြစ်ပြီးစုံလင်စေခြင်းကိုလက်ခံရပေမည်တရားစီရင်မှုကိုမကြုံတွေ့သေးသောသူများသည်တန်ရှင်းသောဝိညာဉ်တော်၏အလုပ်ရှိကောင်းရှိနေနိုင်တော်လဲမရေရာသကဲ့သို့မစစ်မှန်သောအရာများကိုသာဟောပြလေသည်အချိန်နှင့်အမျှ၎င်းတို့သည်လူတို့ကိုမရေရာသကဲ့သို့တဘာဝလွန်သောစီးမြင်များတဲ့သို့ဦးဆောင်လိမ့်မည်ဖျားသခင်လှုပ်ဆောင်သောအမှုသည်လူ၏ဇာတိပဂတိနှင့်မကိုက်ညီပေယင်းသည်လူ၏အတွေးများနှင့်မကိုက်ညီပဲ
လူ၏အယူဆများကိုစန့်ကျင်လေသည်ရှင်းသည်မရေရာသောဘာသာရေးအသွေးအရောင်များနှင့်မစွန်းထင်ပေဖျားသခင်၏အမှုရလဒ်များကိုဖျားသခင်၏စုံလင်စေခြင်းမခံရသေးသည့်သူတဦးဦးကမရရှိနိုင်ပေထိုရလဒ်များကိုလူ၏အတွေ့များကလက်လန်းမမီနိုင်ပေလူ၏စိတ်ထဲရှိအလုပ်သည်ရရှိဖို့လူသားအတွက်အလွန်လွယ်ကူလွန်းလာပေသည်ဥပမာအားဖြင့်ဘာသာရေးလောကတွေကသင်းအုပ်များနှင့်ခေါင်းဆောင်များသည်မိမိတို့၏အလုပ်ကိုလှုပ်ဆောင်ရန်၎င်းတို့၏စုကျေးဇူးများနှင့်ယာဒူးများပေါ်အမိပြုကြသည်အချိန်ကြာမြင့်စွာ၎င်းတို့နောက်လိုက်သောသူများသည်၎င်းတို့၏စုကျေးဇူးများဖြင့်ကူးစက်ခံရပြီး၎င်းတို့၏ဖြစ်တည်မှုချို့ဖြင့်လွှမ်းမိုးမှုခံရကြလိမ့်မည်၎င်းတို့သည်လူတို့၏စုကျေးဇူးများအစွမ်းစာများနှင့်အသိပညာတို့ပေါ်အာရုံစိုက်ပြီးတဘာဝလွန်သည့်အရာများနှင့်နက်နဲပြီးလက်တွေ့မကျသောအယူဝါဒများကိုအာရုံစိုက်ကြလေသည်၎င်းတို့သည်လူတို့၏စိတ်သဘောထားများတွေကပြောင်းလဲမှုများပေါ်အာရုံမစိုက်ဘဲရင်းထက်တရားဟောဖို့နှင့်အလုပ်လုပ်ဖို့လူတို့ကိုလေ့ကျင့်ပေးခြင်းလူတို့၏အသိပညာနှင့်၎င်းတို့၏အရှံပဲဖြစ်သောဘာသာရေးယူဝါဒများကိုတိုးတက်စေခြင်းတို့အပေါ်အာရုံစိုက်ကြလေသည်လူတို့၏စိတ်သဘောထားများညီမျှပြောင်းလဲသည်ဆိုသည့်အပေါ်၎င်းတို့အာရုံမစိုက်ကြတဲ့ကဲ့သို့တမန်တရားကိုလူတို့ညီမျှနားလည်သည်ဆိုသည့်အပေါ်လည်းအာရုံမစိုက်ပေ၎င်းတို့သည်လူတို့၏တာမန်နှင့်တာမန်မဟုတ်သောအခြေအနေတို့ကိုရရှိဖို့ကြိုးစားရန်မဆိုထားနှင့်လူတို့၏အနှစ်သာရကိုပင်စိတ်ပင်မဝင်စားကြပေ၎င်းတို့သည်လူတို့၏မပြည့်စုံမှုများသို့မဟုတ်ဖောက်ပြန်ပျက်စီးခြင်းများအတွက်လူတို့ကိုပြုပြင်ရန်မဆိုထားနှင့်၎င်းတို့၏ယူဆများကိုမဆန့်ကျင်ကြတဲ့ကဲ့သို့၎င်းတို့၏ယူဆများကိုထုတ်ဖော်ပြခြင်းမရှိပေ၎င်းတို့နောက်လိုက်သောသူအများစုသည်မိမိတို့၏စုကျေးဇူးများဖြင့်စေခံကြပြီးသူတို့ထုတ်ဖော်ပြသမျှအားလုံးမှာလက်တွေ့ရှိတရားနှင့်ကင်းကွာပြီးလူတို့ပေါ်အသက်အန္တနိုင်ခြင်းလုံးဝမရှိသည့်ဘာသာရေးယူဆများနှင့်ဓမ္မပညာဆိုင်ရာသဘောတရားများဖြစ်သည်အမှန်တွင်၎င်းတို့အလုပ်၏အနှစ်သာရသည်ပါရမီကိုပြိုးထောင်ခြင်းဘာမှမရှိသည့်လူတစ်ဦးမှနောက်ပိုင်းတွင်အလုတ်လောက်ခါဦးဆောင်မည်ပါရမီရှိသောကျမ်းစာကြောင်းပွဲရာတစ်ဦးဖြစ်သို့ပြိုးထောင်ခြင်းဖြစ်သည်ဘုရားသခင်၏အနှစ်6000မှုတွေကဤဥပဒေသားတစ်ခုတလေကိုသင်သိမြင်နိုင်ပါသလောလူလှုပ်ဆောင်သောအလုပ်တွင်စီးမြင်များနှင့်ကန့်သက်ချက်များစွာရှိပြီးလူသားအုံနောက်သည်အလွန်တယူတန်ဖြစ်လွန်းလာ၏ထို့ကြောင့်လူကဖော်ပြသောအရာသည်သူ၏အတွေ့အကြုံနယ်ပယ်တွင်ရှိအသိပညာနှင့်သဘောပေါက်မိခြင်းတို့ဖြစ်သည်လူသည်ဤအရာမှလွဲ၍မည်သည့်အရာကိုမျှမဖော်ပြနိုင်ပေလူ၏တွေ့ကြုံသို့မဟုတ်အသိပညာသည်၎င်း၏မွေးရာပါစုကျေးဇူးများသို့မဟုတ်၎င်း၏ဗီဇမှထွက်ပေါ်လာခြင်းမဟုတ်ပေယင်းတို့သည်ဖျားသခင်၏လမ်းပြမှုနှင့်ဓာတ်ရိုက်ထိန်းကျောင်းမှုကြောင့်ထွက်ပေါ်လာခြင်းဖြစ်သည်လူသည်ဤထိန်းကျောင်းမှုကိုလက်ခံနိုင်စွမ်းသာရှိပြီးဖျား၏သဘောတဘာဝသည်အဘယ်အရာဖြစ်သည်ကိုဓာတ်ရိုက်ဖော်ပြရန်အစွမ်းစာမရှိကြလူသည်အရင်းမြစ်မဖြစ်နိုင်ပေသူသည်အရင်းမြစ်မှလာသောရေကိုလက်ခံသည့်အိုးတစ်ခုသာဖြစ်နိုင်သည်ဤသည်မှာလူသားဗီဇလူသားတဦးနေဖြင့်ရှိသင့်သောအစွမ်းစာဖြစ်သည်အကယ်၍လူတဦးသည်ဖျားသခင်၏နှုတ်ကပတ်တော်ကိုလက်ခံသည့်စွမ်းရည်ဆုံးရှုံးပြီးလူသားဗီဇကိုဆုံးရှုံးမှာကထိုလူသည်တန်ဖိုးရှိဆုံးသောအရာကိုလည်းဆုံးရှုံးကာဖန်ဆင်းခံလူသား၏တာဝန်ကိုဆုံးရှုံးပေသည်အကယ်၍လူတဦးသည်ဖျားသခင်၏နှုတ်ကပတ်တော်သို့မဟုတ်သူ၏အမှုနှင့်သက်ဆိုင်သည့်အသိပညာသို့မဟုတ်အတွေ့အကြုံမရှိပါကထိုလူသည်သူ၏တာဝန်ဖန်ဆင်းခံတတ္တဝါတဦးနေဖြင့်သူဆောင်ရွက်သင့်သောတာဝန်ကိုဆုံးရှုံးပြီးဖန်ဆင်းခံတတ္တဝါတူ၏ဂုဏ်သိက္ခာကိုဆုံးရှုံးပေသည်လူစားတိ၌ဖော်ပြသည်ဖြစ်စေဝိညာဉ်တော်အားဖြင့်ဓာတ်ရိုက်ဖော်ပြသည်ဖြစ်စေဖျားသဘောတဘာဝမှာမြည်သည့်အရာဖြစ်သည်ကိုဖော်ပြရန်မှာဖျားသခင်၏ပင်ကိုယ်စရိုက်ဖြစ်သည်ဤသည်မှာဖျားသခင်၏သာသနာဖြစ်သည်လူသည်ဖျားသခင်၏အမှုတွင်သို့မဟုတ်အမှုပြီးနောက်တွင်သူ၏ကိုယ်ပိုင်တွေ့ကြုံများသို့မဟုတ်အသိပညာကိုဖော်ပြလေသည်ဤသည်မှာလူ၏ပင်ကိုယ်စရိုက်နှင့်လူ၏တာဝန်ဖြစ်ပြီးယင်းသည်လူကစွမ်းဆောင်ရရှိသင့်သောအရာဖြစ်သည်လူ၏ဖော်ပြချက်သည်ဖျားသခင်ဖော်ပြသည့်အရာကိုမမီတော့လဲလူဖော်ပြသည့်အရာသည်စီးမြင်များစွာဖြင့်ကန့်သက်ခံရတော့လဲလူသည်
သူဖြည့်ဆည်းတဲ့သောတာဝန်ကိုဖြည့်ဆည်းရမည်ဖြစ်ပြီးသူလှုပ်တဲ့သည့်အရာကိုလှုပ်ရမည်ဖြစ်သည်လူသည်သူ၏တာဝန်ကိုဖြည့်ဆည်းရန်တက်ဆွမ်းသမျှဖြစ်နိုင်သည့်အရာအလုံးကိုလှုပ်ဆောင်သင့်ပြီးတန်တရားနည်းနည်းမျှပင်မရှိသင့်ပေနှစ်များစွာကြာအလုတ်လုပ်ပြီးနောက်တွင်လူသည်သူ၏နှစ်ပေါင်းများစွာကြာသည့်အလုတ်အတွေ့အကြုံဖြင့်သူစုဆောင်းထားခဲ့သောဉာဏ်ပညာနှင့်စီးမြင့်တို့ကိုအကျဉ်းချုပ်လိမ့်မည်အချိန်ကြာမြင့်စွာအလုတ်လုပ်ပူသောသူသည်တန်ရှင်းသောဝိညာဉ်တော်အလုတ်၏လှုပ်ရှားမှုအားမြည်သောအာယုံခံရမည်ကိုသိရှိလေသည်မြည်သည့်အချိန်တွင်တန်ရှင်းသောဝိညာဉ်တော်အလုတ်လုပ်ပြီးမြည်သည့်အချိန်တွင်အလုတ်မလုပ်သည်ကိုသူသိသည်ဝန်ထုပ်တစ်ခုကိုတည်ဆောင်စဉ်မြည်သောမိဿဟာယပြုရမည်ကိုသူသိပြီးတန်ရှင်းသောဝိညာဉ်တော်အလုတ်၏ပုံမှန်အခြေအနေနှင့်အသက်တာ၌လူတို့၏ကြီးထွားမှုအခြေအနေကိုသိလေသည်ယင်းသည်နှစ်ပေါင်းများစွာအလုတ်လုပ်ဖူးပြီးတန်ရှင်းသောဝိညာဉ်တော်၏အလုတ်ကိုသိသောလူတို့ဖြစ်သည်အချိန်ကြာမြင့်စွာအလုတ်လုပ်ဖူးသောသူတို့သည်ခိုင်ခိုင်မာမာနှင့်စိတ်အေးလက်အေးစကားပြောကြ၏၎င်းတို့ပြောစရာဘာမှမရှိသည့်အချိန်တွင်ပင်စိတ်တည်ငြိမ်ကြလေသည်အတွင်း၌၎င်းတို့သည်တန်ရှင်းသောဝိညာဉ်တော်အလုတ်ကိုရှာဖွေရန်ဆက်လက်ဆုတောင်းနိုင်ကြသည်၎င်းတို့သည်အလုတ်လုပ်ရာတွင်အတွေ့အကြုံရှိကြသည်အချိန်ကြာမြင့်စွာအလုတ်လုပ်ဖူးပြီးအတွေ့အကြုံများစွာရှိကာသင်ခန်းစာများစွာသင်ယူပြီးသောလူတို့သည်အတွင်း၌တန်ရှင်းသောဝိညာဉ်တော်၏အလုတ်ကိုတားဆီးသောအရာများစွာရှိ၏ဤသည်မှာ၎င်း၏ရေရှည်လုံးနှင့်ဆိုင်သောချွတ်ယွင်းချက်တစ်ခုဖြစ်သည်ယခုတွင်အလုံးစားလုပ်သောလူတို့သည်လူသားသင်ခန်းစာများသို့မဟုတ်အတွေ့အကြုံများဖြင့်ရောနှောမခံရသကဲ့သို့အထူးသဖြင့်တန်ရှင်းသောဝိညာဉ်တော်အလုတ်လုပ်ပုံနှင့်ပတ်သက်၍ဘာပြောရမှန်းမသိဖြစ်ကြလေသည်သို့သောအလုတ်လုပ်နေစေအတော်တွင်သူသည်တန်ရှင်းသောဝိညာဉ်တော်မြည်သောအလုတ်လုပ်သည်ကိုအာယုံခံရန်တဖြည်းဖြည်းသင်ယူပြီးတန်ရှင်းသောဝိညာဉ်တော်၏အလုတ်ကိုရရှိရန်လိုငါမြည်သည့်အရာကိုလှုပ်ဆောင်ရမည်အခြားသူတို့၏ပြော့ကွက်များကိုအတိအကျထုနိုင်ရန်လိုငါမြည်သည့်အရာလှုပ်ဆောင်ရမည်ဆိုသည်နှင့်အလုတ်လုပ်သူများပိုင်ဆိုင်သင့်သည့်ထို့သောသောအခြားတာမန်သည့်ပညာကိုတတိမူမိလာကြသည်အချိန်ကြာလာသည်နှင့်မျှသူသည်အလုတ်လုပ်ခြင်းနှင့်သက်ဆိုင်သည့်ထို့သောသောဉာဏ်ပညာနှင့်တာမန်သည့်ပညာတို့ကိုကောင်းစွာသိလာပြီးအလုတ်လုပ်နေချိန်တွင်ယင်းကိုအလွယ်တကူအသုံးပြုပုံပေါ်လေသည်တို့ရာတွင်တန်ရှင်းသောဝိညာဉ်တော်သည်သူအလုတ်လုပ်သည့်နည်းလမ်းကိုပြောင်းလဲသည့်အခါတွင်ထိုသူသည်အလုတ်နှင့်ဆိုင်သည့်သူ၏အသိပညာဟောင်းနှင့်စီးမြင်ဟောင်းများကိုလိုက်နာဆောင်ထိန်ဆဲဖြစ်ပြီးအမှု၏အသစ်သောလှုပ်ရှားမှုကြောင်းကိုအလွန်နည်းပါးစွာသိလေသည်နှစ်ချီသောအလုတ်နှင့်တန်ရှင်းသောဝိညာဉ်တော်၏မျက်မှောက်နှင့်လမ်းပြမှုပြေဝခြင်းသည်သူအားအလုတ်နှင့်ပတ်သက်သည့်သင်ခန်းစာများနှင့်အတွေ့အကြုံများကိုပို၍ပေးလေသည်ထို့သောသောအရာများသည်သူ့ကိုမာနမဟုတ်သည့်မိမိကိုယ်ကိုယုံကြည်မှုဖြင့်ပြည့်စေသည်တနည်းအားဖြင့်ဆိုသောသူသည်သူ့ကိုယ်ပိုင်အလုပ်ဖြင့်အတော်တန်ကျေနပ်အားရပြီးတန်ရှင်းသောဝိညာဉ်တော်အလုံးနှင့်ပတ်သက်၍သူရရှိပြီးသောတာမန်သိပညာဖြင့်တင်းတိမ်ရောက်ရဲလေသည်အထူးသဖြင့်အခြားသူများမရရှိခဲ့သည့်အရာများသို့မဟုတ်မသိခဲ့သောအရာများသည်သူ့ကိုတာ၍ပင်ယုံကြည်စိတ်ချမှုကိုပေးလေသည်၎င်းတွင်ရှိတန်ရှင်းသောဝိညာဉ်တော်၏လုပ်သည်မြည်သည့်အခါတွင်မျှမကွယ်ပြောက်နိုင်သည့်ပုံရတော်လဲအခြားသူများသည်ဤထူးဆက်ဆံမှုအတွက်အရေးချင်းမပြည့်မီကြကြနှစ်ချီကြာအလုပ်လုပ်ဖူးပြီးယင်းဤအတော်ဝင်မှုကအတော်တန်မိုးရှိသည့်၎င်းကဲ့သို့သောလူစားမျိုးများသာလျှင်ယင်းကိုမွေ့လျော်ခံစားရန်အရေးချင်းပြည့်မီကြလေသည်ဤအရာများသည်တန်ရှင်းသောဝိညာဉ်တော်၏အသစ်သောလှုပ်ဆောင်ချက်ကို၎င်း၏လက်ခံမှုအဖို့ကြီးမားသောအဟန့်အတားတစ်ခုဖြစ်လာလေသည်အသစ်သောအလုပ်ကို၎င်းကလက်ခံနိုင်လျင်ပင်ညာရင်းချင်းထို့သို့သူမလှုပ်ဆောင်နိုင်ပေယင်းကိုလက်မခံမီသူသည်အလှည့်ပြောင်းချုပ်ကိုဖျက်ဆီးရဖို့တေချာပေသည်၎င်း၏ယူဆဟောင်းများသည်ကိုင်တွယ်ဖြည့်ရှင်းခံရပြီး၎င်းတို့၏စိတ်သဘောထားဟောင်းများတရားစီရင်ခံရပြီးနောက်တွင်သာဤအခြေအနေသည်တဖြည်းဖြည်းပြောင်းလဲနိုင်ပေသည်ဤစိတ်များကိုဖျက်ဆီးခြင်းမရှိဘဲ၎င်းသည်လက်မလွတ်တဲ့ကဲ့သို့၎င်း၏ယူဆဟောင်းများနှင့်မကိုက်ညီသောသင်ယူမှုအသစ်များနှင့်အလုပ်တို့ကိုအလွယ်တကူလက်မခံပေဤသည်မှာလူအထက်ကကိုင်တွယ်ဖြည့်ရှင်းမှုအခက်ခဲဆုံးသောအရာဖြစ်ပြီးပြောင်းလဲရန်မလွယ်ကူပေအကယ်၍လုံသားတဦးနေဖြင့်
တန်ရှင်းသောဝိညာဉ်တော်၏အလုပ်အားတပြိုင်နက်နားလည်မှုကိုရရှိနိုင်ပြီးယင်း၏လှုပ်ရှားမှုကိုအကျဉ်းချုပ်နိုင်ပါကပြီးလျှင်၎င်း၏အတွေ့အကြုံနှင့်အလုပ်တို့ဖြင့်ကန့်သတ်မခံရနိုင်တဲ့ကဲ့သို့အလုပ်ဟောင်းရာအလုပ်သစ်ကိုလက်ခံနိုင်ပါကသူသည်ပညာရှိသောသူဖြစ်ပြီးအရေးချင်းပြည့်မီသောလုပ်သားတစ်ဦးဖြစ်လေသည်လူတို့သည်မကြာခဏဤသို့ဖြစ်ကြလေသည်၎င်းတို့သည်မိမိတို့၏အလုပ်နှင့်ဆိုင်သည့်အတွေ့အကြုံများကိုအကျဉ်းချုပ်နိုင်ခြင်းမရှိဘဲနှစ်ပေါင်းများစွာလှုပ်လှုပ်ကြသည်သို့မဟုတ်အလုပ်နှင့်ပတ်သက်သည့်၎င်းတို့၏အတွေ့အကြုံနှင့်ဉာဏ်ပညာကိုအကျဉ်းချုပ်ပြီးနောက်အသစ်သောအလုပ်ကိုလက်ခံရန်ဟန်တားခြင်းခံရကာအလုပ်ဟောင်းနှင့်အလုပ်သစ်ကိုကောင်းမွန်စွာနားလည်နိုင်ခြင်းသို့မဟုတ်မှန်ကန်စွာသဘောထားနိုင်ခြင်းမရှိပေလူတို့သည်ကင်တွယ်ရန်အမှန်တကယ်ခက်ခဲကြပေသည်သင်တို့အများစုသည်ဤသို့ဖြစ်ကြ၏တန်ရှင်းသောဝိညာဉ်တော်၏အလုပ်ကိုနှစ်ပေါင်းများစွာတွေ့ကြုံပြီးဖြစ်သောသူတို့သည်အလုပ်သစ်ကိုလက်ခံရန်ခက်ခဲကြပြီး၎င်းတို့ဘေးဖယ်မထားနိုင်သည့်ယူဆများဖြင့်အမြဲပြေတော်လဲယခုတွင်အလုပ်စတင်လုပ်သောလူသူဦးသည်အလုပ်နှင့်ပတ်သက်သည့်တာမန်အသိပညာကင်းမဲ့ပြီးအယိုးရှင်းဆုံးကိစ္စအချို့တို့ကိုပင်မည်သို့ကင်တွယ်ရမည်ကိုမသိကြပေအသင်လူတို့သည်အလွန်ပင်ခက်ခဲလာသည်ဝါရင်မှုအချို့ရှိသူများသည်အလွန်မာနကြီးကြပြီးစိတ်ကြီးဝင်ကြသည်မှာ၎င်းတို့မြည်သည့်နေရာမှလာခဲ့ကြသည်ကိုမေ့လျော့ကြလေသည်တာ၍ငယ်ရွယ်သောသူများပေါ်၎င်းတို့အမြဲထင်သေးကြတော့လေ၎င်းတို့သည်အသစ်သောမှုကိုလက်မခံနိုင်ကြပဲနှင့်များစွာ၎င်းတို့စုဆောင်းပြီးထိမ့်သိမ်းခဲ့ကြသောယူဆများကိုလက်မလွတ်နိုင်ကြပေထိုငယ်ရွယ်ပြီးပညာမဲ့သောသူတို့သည်တန်ရှင်းသောဝိညာဉ်တော်၏အသစ်သောလှုပ်ဆောင်ချက်ကိုအနည်းငယ်လက်ခံနိုင်ပြီးအတော်တန်စိတ်အားထက်သန်ကြတော့လေပြဿနာများပေါ်ပေါက်သည့်အခါအမြဲစိတ်ရှုပ်ထွေးလာကြကမြည်သည့်အရာလှုပ်ဆောင်ရမည်ကိုမသိကြပေ၎င်းတို့သည်စိတ်အားထက်သန်ကြတော့လေမသိနားမလဲကြကြတန်ရှင်းသောဝိညာဉ်တော်၏အလုံးနှင့်သက်ဆိုင်သောအသိပညာအနည်းငယ်သာ၎င်းတို့ရှိကြပြီးယင်းကို၎င်းတို့အသက်တာများတွင်အသုံးမပြုနိုင်ကြပေယင်းသည်လုံးဝအသုံးမကျသောအယူဝါဒသာဖြစ်သည်သင်တို့ကဲ့သို့သောလူများစွာရှိ၏မြည်များသောသူတို့သည်အသုံးပြုရန်သင့်တော်ပါသနည်းတန်ရှင်းသောဝိညာဉ်တော်၏အသိဉာဏ်ပွင့်လင်းစေခြင်းနှင့်အလင်းပေးခြင်းတို့ကိုနာခံနိုင်ပြီးဖျားသခင်အလိုတော်နှင့်ညီစီမံခန့်ခွဲနိုင်သူမြည်များရှိသနည်းသင်တို့ထဲမှယခုရက်ထိနောက်လိုက်များဖြစ်ကြပြီးဖြစ်သည်သူများသည်အလွန်နာခံပုံရကြတော့လေအမှန်တွင်သင်တို့သည်သင်တို့ယူဆများကိုလက်လွတ်လိုက်ခြင်းမရှိသေးပေသင်တို့သည်တမန်ကျမ်းစာထဲတွင်ရှာဖွေနေစေဝေဝါးမှုများဖြင့်ယုံကြည်နေစေသို့မဟုတ်အယူဆများထဲတွင်သွာလာနေစေဖြစ်သည်ယနေ့၏စစ်မှန်သောအလုပ်ကိုသေချာစွာစုံစမ်းသောသူသို့မဟုတ်ထိုအလုပ်ထဲသို့အလေးနက်ထားသောသူမည်သူမျှမရှိပေသင်တို့သည်ယနေ့လမ်းခီးကိုသင်တို့၏ယူဆဟောင်းများဖြင့်လက်ခံနေကြပေသည်ထို့သောယုံကြည်ချက်တစ်ခုဖြင့်သင်တို့မြည်သည့်အရာကိုရရှိနိုင်သနည်းသင်တို့ထဲတွင်ထုတ်ဖော်ပြမခံရသေးသည့်အယူဆများစွာကွယ်ဝှက်ထားပြီးသင်တို့သည်ထိုအရာတို့ကိုအလွယ်တကူထုတ်ဖော်ပြခြင်းမရှိဘဲကွယ်ဝှက်ရန်အထွတ်အထိပ်အားထုတ်မှုတစ်ခုတကယ်ကိုပြုလုပ်နေသည်ဟုဆိုနိုင်ပေသည်သင်တို့သည်အသစ်သောမှုကိုစစ်မှန်ရိုးသားစွာလက်ခံခြင်းမရှိတဲ့ကဲ့သို့သင်တို့၏ယူဆဟောင်းများကိုဆွလွန်ရန်အစီအစဉ်မရှိပေသင်တို့သည်အသက်ရှင်သန်မှုအတွက်အလွန်များလာသောအတွေးခေါ်များရှိပြီးယင်းတို့သည်အလွန်များပြားလာသည်သင်တို့သည်သင်တို့၏အတွေးခေါ်ဟောင်းများကိုမစွန့်လွတ်တဲ့ကဲ့သို့အလုတ်သစ်ကိုအင်တင်တင်ဖြင့်ကင်တွယ်ဖြည့်ရှင်းနေသည်သင်တို့၏နှလုံးသားများသည်အလွန်ဆိုးရုပ်လာပြီးသင်တို့သည်အမှုသိ၏အဆင့်များကိုတကယ်ကိုနှလုံးမသွင်းကြပေသင်တို့ကဲ့သို့သောအပြင်းခိုသူများသည်ဧဝံဂေလိကိုဖြန့်ဝေခြင်းအလုပ်ကိုလုပ်နိုင်ပါသလောယင်းကိုစัจ java လာတစ်ခုလုံးစီသို့ဖြန့်ဝေခြင်းအလုပ်ကိုသင်တို့တာဝန်ယူနိုင်ပါသလောသင်တို့၏ဤလက်တွေ့လှုပ်ဆောင်မှုများသည်သင်တို့၏စိတ်သဘောထားများကိုပြောင်းလဲခြင်းနှင့်ဖျားသခင်ကိုသိရှိခြင်းတို့မှသင်တို့ကိုတားဆီးနေပါသလောအကယ်၍သင်တို့သည်ဤသို့ရှေ့ဆက်နေပါကသင်တို့ပယ်ရှားခံရဖို့သေချာပေ၏သင်တို့သည်ဖျားသခင်၏အမှုကိုလူ၏အလုံးမှမည်သို့ခွဲခြားရမည်ဆိုသည်ကိုသိရမည်လူ၏အလုပ်တွင်
မြည်သည့်အရာကိုသင်မြင်နိုင်သည်။လူ၏လှုပ်တွင်သူ့အတွေ့အကြုံ၏အရေးလက္ခဏာများစွာရှိသည်။လူဖော်ပြသည့်အရာသည်သူ၏ဖြစ်ခြင်းဖြစ်သည်။ဘုရားသခင်၏ကိုယ်ပိုင်လုပ်သည်လည်းသူ၏ဖြစ်ခြင်းကိုဖော်ပြသည်။တို့ရာတွင်သူ၏ဖြစ်ခြင်းသည်လူ၏ဖြစ်ခြင်းနှင့်ကွာခြားသည်။လူ၏ဖြစ်ခြင်းသည်လူ၏အတွေ့အကြုံနှင့်အသက်တာတို့ကိုလူ၏အသက်တာတွင်သူတွေ့ကြုံသည့်အရာသို့မဟုတ်ကြုံဆုံရသည့်အရာသို့မဟုတ်သူတွင်ရှိသောအသက်ရှင်သန်မှုအတွက်ဒသနာများကိုစားပြုပြီးမတူကွဲပြားသောပတ်ဝန်းကျင်များတွင်နေထိုင်သည့်လူများသည်မတူကွဲပြားသောဖြစ်တည်မှုများကိုဖော်ပြလေသည်။သင်သည်လူမှုဖွဲ့စည်းနှင့်သက်ဆိုင်သောအတွေ့အကြုံများရှိသည်ဖြစ်စေမရှိသည်ဖြစ်စေပြီးလျှင်သင်၏မိသားစုတွင်သင်အမှန်တကယ်အသက်ရှင်ပြီးတွေ့ကြုံမှုကိုသင်ဖော်ပြသောအရာတွင်တွေ့နိုင်သည်။လူစားတိခံဘုရားသခင်ကလူမှုရေးတွေ့ကြုံများရှိမရှိဆိုသည်ကိုမူသူ၏အမှုတွင်သင်မတွေ့နိုင်ပေ။သူသည်လူ၏အနှစ်သာရကိုကောင်းမွန်စွာသိရှိပြီးလူမျိုးစားအလုံးနှင့်သက်ဆိုင်သည့်လက်တွေ့လှုပ်ဆောင်မှုမျိုးစားအလုံးကိုသူထုတ်ဖော်ပြနိုင်သည်။သူသည်လူသားများ၏ဖောက်ပြန်ပျက်စီးသောစိတ်ဘောထားများနှင့်ပုံကန်တတ်သောအပြုအမူတို့ကိုဖော်ပြရာတွင်တာ၍ပင်တော်လေသည်။သူသည်လောကီဆန်သောလူများလည်းတွင်အသက်မရှင်ပဲသူသည်သေမျိုးများ၏တဘာဝနှင့်လောကီဆန်သောလူများ၏ဖောက်ပြန်ပျက်စီးမှုအလုံးကိုသိရှိလေသည်။ဤသည်မှာသူ၏ဖြစ်တည်ခြင်းဖြစ်သည်။သူသည်လူသားတဘာဝကိုအပြည့်အဝနားလည်သောကြောင့်လောကနှင့်ဆက်ဆံမှုမရှိတော့လေကဘာကြီးနှင့်ဆက်ဆံသည့်စီးမြင်များကိုသူသိ၏။သူသည်လူမျက်လုံးကမမြင်နိုင်တဲ့ကဲ့သို့လူနာများကမကြားနိုင်သည့်ယနေ့နှင့်အတိတ်နှစ်ခုလုံးထဲကဝိညာဉ်တော်၏အလုတ်အကြောင်းကိုသိလေသည်။ဤရာတွင်အသက်ရှင်သန်မှုအတွက်အတွေးခေါ်မဟုတ်သောဉာဏ်ပညာနှင့်လူတို့နားလည်သဘောပေါက်ရန်ခက်ခဲသောအံ့ဘွယ်ရာများပါဝင်သည်။ဤသည်မှာလူတို့ထံဖွင့်ဟလျက်ရှိပြီးလူတို့ထံမှလည်းကွယ်ဝှက်လျက်ရှိသည့်သူ၏ဖြစ်တည်ခြင်းဖြစ်သည်။သူဖော်ပြသည့်အရာသည်တာမန်ထက်လွန်ကဲသောလူတို့၏ဖြစ်ခြင်းမဟုတ်ဘဲဝိညာဉ်တော်၏ပင်ကိုယ်ရည်ခြင်းများနှင့်ဖြစ်ခြင်းတို့ဖြစ်သည်။သူသည်ကမ္ဘာလောကသို့ခရီးမထွက်တော့လဲရင်းနှင့်သက်ဆိုင်သည့်အရာရာတိုင်းကိုသိသည်။သူသည်အသိပညာသို့မဟုတ်ထိုးထွင်းသိမြင်မှုမရှိသည့်လူများဝင်များနှင့်အဆက်အသွယ်ရှိတော်လဲအသိပညာထက်မြင့်တဲ့ကဲ့သို့ကြီးမြတ်သောလူသားများထက်တွင်ရှိသည့်စကားများကိုဖော်ပြလေသည်။သူသည်လူသဘာဝမရှိတဲ့ကဲ့သို့လူသားမျိုးနွယ်၏အစဉ်အလာများနှင့်အသက်ကိုနားမလည်သည့်ထူကာထုံအပ်သောလူတစုအတွင်းတွင်အသက်ရှင်တော်လဲသူသည်လူသားမျိုးနွယ်ကိုပုံမှန်လူသဘာဝအားအသက်ရှင်နေထိုင်ရန်စေခိုင်းနိုင်တဲ့ကဲ့သို့တစ်ချိန်တည်းတွင်လူသားမျိုးနွယ်၏ရုပ်ညံ့ကနှိမ့်ကျသောလူသဘာဝကိုဖော်ပြနိုင်သည်။ဤရာအလုံးသည်အသွေးသားရှိသည့်မြည်သည့်လူမဆို၏ဖြစ်ခြင်းတက်မြင့်မားသည့်သူ၏ဖြစ်ခြင်းဖြစ်ပေသည်။သူအတွက်သူလှုပ်ဆောင်ရန်လိုအပ်သောအလုပ်ကိုလုပ်ရန်နှင့်ဖောက်ပြန်ပျက်စီးသောလူသားမျိုးနွယ်၏အနှစ်သာရကိုအကုန်စင်ထုတ်ဖော်ပြရန်ရှုပ်ထွေးကဝင်လေးစေပြီးရုံညံ့သောလူမှုရေးအသက်တာကိုတွေ့ကြုံရန်မလိုအပ်ပေ။ရုံညံ့သောလူမှုရေးအသက်တာသည်သူ၏ဇာတိခန္ဓာကိုမတိဆောက်ပေကြ။သူ၏အမှုနှင့်နှုတ်ကပတ်တော်များသည်လူသား၏မနာခံမှုကိုသာဖော်ပြပြီးလူကိုလောကနှင့်ဆက်ဆံရန်အတွက်အတွေ့အကြုံများနှင့်သင်ခန်းစာများကိုမထောက်ပံ့ပေကြ။သူသည်လူကိုအသက်ဖြင့်ထောက်ပံ့ခြင်းတွင်လူအဖွဲ့အစည်းသို့မဟုတ်လူ၏မိသားစုကိုလေ့လာစုံစမ်းရန်မလိုအပ်ပေ။လူကိုဖော်ထုတ်ခြင်းနှင့်တရားစီရင်ခြင်းသည်သူ၏ဇာတိခန္ဓာနှင့်သက်ဆိုင်သောအတွေ့အကြုံများ၏ဖော်ပြချက်တစ်ခုမဟုတ်ပေ။ရှင်သည်လူ၏မနာခံမှုကိုအချိန်ကြာမြင့်စွာသိရှိကာလူသားမျိုးနွယ်၏ဖောက်ပြန်ပျက်စီးခြင်းကိုဆက်ဆုပ်ပြီးနောက်လူ၏မဖြောင့်မတ်မှုနှင့်သက်ဆိုင်သည့်သူ၏ထုတ်ဖော်ပြခြင်းဖြစ်ပေသည်။သူပြုသောမှုအလုံးသည်လူထံသို့သူ၏စိတ်သဘောထားကိုထုတ်ဖော်ပြရန်နှင့်သူ၏ဖြစ်တည်မှုကိုဖော်ပြရန်ရည်ရွယ်ပေသည်။သူသာလျှင်ဤမှုကိုလှုပ်ဆောင်နိုင်၏။ယင်းသည်အသွေးသားနှင့်လူတဦးကစွမ်းဆောင်ရရှိနိုင်သည့်အရာတစ်ခုမဟုတ်ပေ။သူ၏အမှုမှာသူမည်သည့်လူစားမျိုးဖြစ်သည်ကိုလူကမပြောနိုင်ပေ။လူသည်သူ့ကိုဖန်ဆင်းခံလူသားတဦးဖြစ်လေသူ၏အမှုပေါ်အခြေပြု၍အမျိုးအစားမတတ်မှတ်နိုင်ပေ။သူ၏ဖြစ်ခြင်းကလည်းသူ့ကိုဖန်ဆင်းခံလူတဦးဖြစ်အမျိုးအစားတတ်မှတ်၍မရနိုင်သောသူဖြစ်စေသည်။လူသည်သူ့ကို
လူသားမဟုတ်သောသူတို့ဟုသာယူဆနိုင်တော်လဲဖျားသခင်ကိုမြည်သည့်အမျိုးအစားတွင်ထားရှိရမည်ကိုမသိပေထို့ကြောင့်လူသည်ဖျားသခင်ကိုဖျားမျိုးစားတွင်စီရင်သွင်းရန်တွန်းအားပေးခံရလေသည်ဖျားသခင်သည်လူများကြားတွင်လူမလှုပ်ဆောင်နိုင်သည့်အမှုများစွာတို့ကိုလှုပ်ဆောင်ပြီးဖြစ်သည့်အတွက်လူအတွက်ထိုသို့ပြုရန်ယုတ်တိမတန်သောအရာမဟုတ်ပေဖျားသခင်လှုပ်ဆောင်သောအမှုသည်သူဤဇာတိခန္ဓာ၏အတွေ့အကြုံကိုကိုးစားပြုသည့်အရာမဟုတ်ပေလူလှုပ်သောအလုပ်မှာသူ၏အတွေ့အကြုံကိုကိုးစားပြုသည့်အရာဖြစ်သည်အရောက်တိုင်းသည်မိမိတို့၏ကိုယ်ပိုင်တွေ့ကြုံနှင့်ပတ်သက်၍ပြောဆိုကြ၏ဖျားသခင်သည်တမန်တရားကိုဓာတ်ရိုက်ဖော်ပြနိုင်တော်လဲလူသည်တမန်တရားကိုသူ၏တွေ့ကြုံခြင်းနှင့်ကိုက်ညီသည့်အတွေ့အကြုံကိုသာဖော်ပြနိုင်လေသည်ဖျားသခင်၏အမှုသည်စီးမြင်များမရှိသကဲ့သို့အချိန်သို့မဟုတ်ပထဝီဝင်ကန့်သက်ချက်များအောက်တွင်မရှိပေသူသည်သူ၏ဖြစ်ခြင်းကိုအချိန်မရွေးနေရာမရွေးဖော်ပြနိုင်သည်သူနှစ်သက်သည့်အတိုင်းသူအလုပ်လုပ်လေသည်လူ၏လုပ်သည်တတ်မှတ်ချက်များနှင့်ဆက်ဆက်စဉ်းစားမည့်အခြေအနေများရှိ၏ထိုအရာများမရှိပါကသူသည်အလုပ်လုပ်နိုင်မည်မဟုတ်သကဲ့သို့ဖျားသခင်နှင့်သက်ဆိုင်သောသူ၏အသိပညာသို့မဟုတ်တမန်တရားနှင့်သက်ဆိုင်သောသူ၏အတွေ့အကြုံကိုဖော်ပြနိုင်မည်မဟုတ်ပေတစုံတရာသည်ဖျားသခင်၏ကိုယ်ပိုင်မှုဖြစ်သည်သို့မဟုတ်လူ၏အလုပ်ဖြစ်သည်ဆိုသည်ကိုပြောရန်တင့်အနေဖြင့်ထိုနှစ်ခုကြားကကွာခြားချက်များကိုနှိုင်းယှဉ်ရမည်ဖြစ်သည်ဖျားသခင်ကိုယ်တိုင်ပြုသောအမှုမရှိဘဲလူ၏အလုပ်သာရှိပါကလူ၏သွန်သင်ချက်များသည်မြင့်မားကအခြားမည်သူမဆို၏တက်ဆွမ်းနိုင်မှုကိုကျော်လွန်သည်ဟုသင်အလွယ်တကူသိရှိလိမ့်မည်၎င်းတို့၏စကားပြောသည့်အတန်နေတန်ထားအမှုအရာတို့ကိုဂိုင်းတွေ့ရာတွင်၎င်းတို့၏အခြေခံသဘောတရားများနှင့်အလုပ်လုပ်ရာတွင်၎င်းတို့၏အတွေ့အကြုံရင့်ကျက်ပြီးတည်ငြိမ်သည့်ပုံစံကိုအခြားသူများလက်လန်းမမီနိုင်ပေသင်တို့အားလုံးသည်ကောင်းမွန်သောအရေးချင်းနှင့်မြင့်မားသောအသိပညာရှိသည့်ဤလူများကိုလေးစားအားကြကြသည်တို့ရာတွင်ဖျားသခင်၏အမှုနှင့်နှုတ်ကပတ်တော်များမှဖျားသခင်၏လူတဘာဝမြည်မြမြင့်မားသည်ကိုသင်တို့မတွေ့မြင်နိုင်ပေထို့အစားသူသည်တာမန်ဖြစ်ပြီးအလုလုနေသည့်အချိန်တွင်သူသည်ပုံမှန်ဖြစ်ခါစစ်မှန်တော်လဲသေမျိုးများအနေဖြင့်တိုင်းတာ၍မရနိုင်ပေထို့ကြောင့်ယင်းသည်လူတို့အားသူ့ကိုကြည်ညိုမှုတစ်မျိုးခံစားရစေလေသည်မိမိအလုံး၌ရှိသည့်လူတဦး၏အတွေ့အကြုံသည်အထူးသဖြင့်တိုးတက်ကောင်းတိုးတက်မည်သို့မဟုတ်သူ၏စိတ်ကူးစိတ်သန်းနှင့်စင်ញင်ုံတရားတို့သည်အသိပညာအကြောင်းကိုတာ၍ပင်လေးလာသင်ယူခြင်းစီသို့သူ၏လူတဘာဝသည်အထူးသဖြင့်ကောင်းမွန်နိုင်ပေသည်ထို့သောသောအခြေသွေးများအလုံးသည်လူတို့၏လေးစားမှုကိုသာရရှိစေနိုင်တော်လဲ၎င်းတို့၏အံ့ဩခြင်းနှင့်ကြောက်ရွံ့မှုတို့ကိုမနှိုးကြွစေနိုင်ပေလူအလုံးတို့သည်ကောင်းမွန်စွာအလုပ်လုပ်နိုင်သောသူများအထူးသဖြင့်နတ်ရှိုင်းသောတွေ့ကြုံရှိသူများနှင့်တမန်တရားကိုလက်တွေ့လှုပ်ဆောင်နိုင်သူများကိုလေးစားကြတော်လဲထို့သောလူတို့သည်အံ့ဩမှုကိုမထုတ်ဖော်နိုင်ပေလေးစားခြင်းနှင့်မနာလိုမှုတို့သာဖြစ်ပေသည်တို့ရာတွင်ဖျားသခင်၏အမှုကိုကြုံတွေ့ပြီးဖြစ်သောလူများသည်ဖျားသခင်ကိုလေးစားမှုမရှိကြပေထို့အစားဖျားသခင်၏အမှုသည်လူအဖို့လက်လန်းမမီနိုင်ဖြစ်ပြီးနားလေသဘောမပေါက်နိုင်သည့်အရာဖြစ်သည်ယင်းသည်လက်ဆက်ပြီးအံ့ဩဖွယ်ဖြစ်သည်ဟု၎င်းတို့ခံစားကြရလေသည်ဖျားသခင်၏အမှုကိုလူတို့ကြုံတွေ့ရခြင်းတွင်သူနှင့်သက်ဆိုင်သည့်၎င်းတို့၏ပထမဦးဆုံးအသည့်မှာဖျားသခင်သည်နားလေသဘောပေါက်၍မရနိုင်သောသူဉာဏ်ပညာရှိပြီးအံ့ဩဖွယ်ကောင်းသူဟု၍ဖြစ်ပြီး၎င်းတို့သည်မသိလိုက်ဘဲသူ့ကိုကြည်ညိုကာလူသားတို့စိတ်ကဉာဏ်မမီနိုင်သည့်အရာဖြစ်သည့်သူပြုသောအမှု၏နက်နဲမှုကိုခံစားကြရသည်လူတို့သည်ဖျားသခင်၏သတ်မှတ်ချက်များကိုဖြည့်ဆည်းနိုင်ရန်သူ၏စိတ်ဆန္ဒများကိုကျေနပ်စေရန်သာအလိုရှိကြသည်ဖျားသခင်ပြုသည့်အမှုသည်လူ၏အတွေးနှင့်စိတ်ကူးများကိုကျော်လွန်ပြီးသူ့ကိုယ်စားလူကမလှုပ်ဆောင်နိုင်သောကြောင့်၎င်းတို့သည်ဖျားသခင်ကိုကျော်လွန်လိုသောဆန္ဒမရှိပေလူကိုယ်တိုင်ပင်လျှင်သူ၏ကိုယ်ပိုင်မပြည့်စုံမှုများကိုမသိပေတို့ရာတွင်ဖျားသခင်သည်လမ်းကြောင်းအသစ်တစ်ခုကိုရှေ့ဆက်ပြီးလူကိုတာ၍တစ်လွင်ကတာ၍လှပသောကမ္ဘာတစ်ခုထဲသို့ခေါ်ဆောင်ရန်ကြွလာပြီဖြစ်သည်ထို့သောလျှင်လူသားမျိုးနွယ်သည်အသက်သောတိုးတက်မှုကိုပြုပြီးဖြစ်ကာ
အသစ်သောစတင်မှုရှိခဲ့ကြပြီးဖြစ်သည်ဖျားသခင်တို့လူတို့ခံစားရသည့်အရာမှာလေးစားမှုမဟုတ်ပေသို့မဟုတ်ရင်းထက်လေးစားမှုတစ်ခုတည်းမဟုတ်ပေ၎င်းတို့၏အနက်ရှိုင်းဆုံးတွေ့ကြုံသည်ရိုသေခန့်ညားခြင်းနှင့်ချစ်ချင်းမေတ္တာဖြစ်၏၎င်းတို့၏ခံစားချက်မှာဖျားသခင်သည်အမှန်ပင်အံ့ဖွယ်ဖြစ်သည်ဟု၏သူသည်လူမလုံးဆောင်နိုင်သောအမှုကိုလှုပ်ဆောင်ပြီးလူမပြောနိုင်သောအရာကိုပြောလေသည်ဖျားသခင်၏အမှုကိုတွေ့ကြုံပြီးသောလူတို့သည်ဖော်မပြနိုင်သောခံစားချက်တစ်ခုအမြဲရှိကြသည်အတော်နှဆိုင်သောတွေ့ကြုံရှိသည့်လူတို့သည်ဖျားသခင်ကိုချစ်ခြင်းအားနားလည်နိုင်ကြသည်၎င်းတို့သည်ဖျားသခင်၏နှစ်လိုဝယ်ကောင်းမှုကိုခံစားနိုင်ကြသည်ဖျားသခင်၏အမှုသည်အလွန်အမျှော်မြင်ရှိသည်အလွန်အံ့ဖွယ်ဖြစ်သည်ဟုခံစားရပြီးထို့သောဖြင့်၎င်းတို့ကြားတွင်အဆုံးမရှိသောတကူဖြစ်ပေါ်စေလေသည်ယင်းသည်ကြောက်ရွံ့ခြင်းသို့မဟုတ်ရန်ဖန်ရန်ခါချစ်ချင်းနှင့်လေးစားမှုမဟုတ်ဘဲလူအတွက်ဖျားသခင်၏ချစ်ချင်းမေတ္တာနှင့်လူကိုတီးခံခြင်းနှင့်သက်ဆိုင်သည့်နက်ရှိုင်းသောအသီးစိတ်တစ်ခုဖြစ်သည်တို့ရာတွင်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကိုတွေ့ကြုံပြီးသောသူများသည်သူ၏ဖုံးအာနုဘော်နှင့်မြည်သည့်ပုံကံပြစ်မှားမှုကိုမျှသူသီးမခံသည်ကိုအာယုံခံစားရကြသည်ဖျားသခင်၏အမှုများစွာကိုကြုံတွေ့ပြီးသောလူများပင်လျှင်သူ့ကိုနားလေသဘောပေါက်ရန်မတတ်နိုင်ကြပေသူ့ကိုမှန်တကယ်ကြည်ညိုသောသူအလုံးကဖျားသခင်၏အလုပ်သည်လူတို့၏အယူဆများနှင့်မကိုက်ညီပဲ၎င်းတို့၏အယူဆများနှင့်အမြဲဆန့်ကျင်သည်ကိုသိကြသည်ဖျားသခင်သည်သူ့ကိုအပြည့်အဝလေးစားရန်သို့မဟုတ်သူ့ကိုကျိုးနွံနာခံမှုပုံမှန်ပြရန်လူတို့ကိုမလိုအပ်ပေယင်းထက်၎င်းတို့နေဖြင့်မှန်ကန်သောကြည်ညိုမှုနှင့်မှန်ကန်သောကျိုးနွံနာခံမှုတို့ရရှိသင့်ပေသည်ဖျားသခင်၏များစွာသောအမှုတွင်စစ်မှန်သောအတွေ့အကြုံရှိသူတို့သည်သူ့ကိုလေးစားမှုထက်ပို၍မြင့်မားသောကြည်ညိုမှုခံစားကြရလေသည်လူတို့သည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကြောင့်သူ၏စိတ်သဘောထားကိုတွေ့မြင်ကြရပြီးဖြစ်ကာထို့ကြောင့်၎င်းတို့သည်ဖျားသခင်ကိုမိမိတို့၏စိတ်နှလုံးများထဲတွင်ကြည်ညိုကြလေသည်ဖျားသခင်၏ဖြစ်တည်ခြင်းနှင့်သူ၏စိတ်သဘောထားတို့သည်အဖန်ဆင်းခံတူနှင့်မတူတကဲ့သို့အဖန်ဆင်းခံတူထက်တွင်ရှိသောကြောင့်ဖျားသခင်ဆိုသည်မှာကြည်ညိုခံရရန်နှင့်နာခံခြင်းခံရရန်ဖြစ်သည်ဖျားသခင်သည်မိမိဘာသာတည်ရှိကာထာဝရဖြစ်သည်သူသည်ဖန်ဆင်းခံတူမဟုတ်တကဲ့သို့ဖျားသခင်တပါးတည်းသာကြောက်ရွံ့မှုနှင့်နာခံမှုတို့ဖြင့်ထိုက်တန်ပေသည်လူသည်ဤအရာအတွက်အရေးချင်းမပြေမီပေထို့ကြောင့်ဖျားသခင်၏အမှုကိုတွေ့ကြုံပြီးဖြစ်ကာသူ့ကိုအမှန်တကယ်သိသောသူအလုံးသည်ဖျားသခင်ပေါ်ကြည်ညိုမှုခံစားကြရလေသည်တို့ရာတွင်ဖျားသခင်နှင့်ပတ်သက်သည့်၎င်းတို့၏ယူဆများကိုလက်မလွတ်သောသူများသည်သူ့ကိုဖျားသခင်ဟုတတ်မယူမှတ်သောသူများသည်သူ့အပေါ်ကြည်ညိုမှုမရှိကြသကဲ့သို့၎င်းတို့သည်သူ့နောက်သို့လိုက်ကြတော့လဲတိမ့်ပိုက်ခြင်းမခံကြရပေ၎င်းတို့သည်တဘာဝအားဖြင့်မနာခံသောလူများဖြစ်သည်ထိုသောအမှုပြုခြင်းဖြင့်ဖျားသခင်ရရှိဖို့ရည်ရွယ်သည့်အရာမှာဖန်ဆင်းခံတတ္တဝါများအားလုံးနေဖြင့်ဖန်ဆင်းရှင်တို့ကြည်ညိုမှုစိတ်နှလုံးများရှိကြရန်သူ့ကိုကိုးကွယ်ရန်နှင့်သူ၏အုပ်စိုးမှုကိုချွင်းချက်မရှိကျိုးနွံနာခံရန်အတွက်ဖြစ်သည်ဤသည်မှာဖျားသခင်၏အမှုအားလုံးကရရှိဖို့ရည်ရွယ်သောနောက်ဆုံးရလဒ်များဖြစ်သည်ထို့သောသောအမှုကိုတွေ့ကြုံပြီးဖြစ်သောလူတို့သည်အနည်းငယ်များပင်ဖျားသခင်ကိုကြည်ညိုမှုမရှိပါကပြီးလျင်၎င်းတို့၏အတိတ်ကမနာခံမှုသည်ပြောင်းလဲခြင်းလုံးဝမရှိပါက၎င်းတို့ပယ်ရှင်းခံကြရဖို့သေချာပေသည်ဖျားသခင်ပေါ်လူတဦး၏သဘောထားသည်အဝေးမှသူ့ကိုလေးစားဖို့သို့မဟုတ်ရိုသေမှုကိုပြသရန်သာဖြစ်ပြီးနည်းနည်းကလေးမျှသူ့ကိုချစ်ရန်မဟုတ်ပါကဤသည်မှာဖျားသခင်ကိုချစ်သည့်နှလုံးသားမရှိသောလူတဦးဆိုက်ရောက်သည့်အကျိုးဆက်ဖြစ်ပြီးထိုလူသည်စုံလင်စေခြင်းခံရဖို့တတ်မှတ်ချက်များကင်းမဲ့ပေသည်အကယ်၍များစွာသောအမှုတို့သည်လူတဦး၏စစ်မှန်သောချစ်ချင်းမြတ်တာကိုမရရှိနိုင်ပါကထိုလူသည်ဖျားသခင်ကိုမရရှိသေးတဲ့ကဲ့သို့တမန်တရားကိုစစ်မှန်စွာလိုက်လျှောက်ခြင်းမရှိပေဖျားသခင်ကိုမချစ်သောလူတဦးသည်တမန်တရားကိုမချစ်ပေတို့ဖြစ်ရာသူသည်ဖျားသခင်၏လက်ခံမှုကိုရရှိရန်မဆိုထားနှင့်ဖျားသခင်ကိုမရရှိနိုင်ပေထို့သောလူများသည်တန်ရှင်းသောဝိညာဉ်တော်၏လှုပ်ဆောင်ချက်ကိုမြည်သို့တွေ့ကြုံသည်ဖြစ်စေတရားစီရင်မှုကို၎င်းတို့
မြည်တို့တွေ့ကြုံသည်ဖြစ်စေဖျားသခင်ကို၎င်းတို့မကြောက်ရွံ့နိုင်ကြပေဤသည်တို့မှာမိမိတို့၏တဘာဝအရမပြောင်းလဲနိုင်သည့်လူများနှင့်အလွန်စိုးရုပ်သောစိတ်သဘောထားများရှိကြသူများဖြစ်သည်ဖျားသခင်ကိုမကြောက်ရွံ့သောသူအလုံးသည်ပယ်ရှားခြင်းခံကြရမည်အပြစ်ပေးခြင်းခံရမည်သူများဖြစ်မည်ဖြစ်ပြီးမတရားသောအရာများကိုပြုသောသူတို့ထက်ဆင်းရဲဒုက္ခခံစားဖို့မကောင်းမှုပြုသူများကဲ့သို့အပြစ်ပေးခံရမည်ဖြစ်သည်